ခုဒီ game 3ရလည်းအရင်အရေးကြီးတယ်ပါသေးလား game 3ကကျွန်တော် flash 9တော့ရင်တွားပြီဒါကက်ပြောသလိုပြန်လာလိုက်တော့တွားပြီတဲ့မလားမနေ့ပြန်လက်တကန်နဲ့ BG နဲ့တွေ့ရင်လည်း BG ကလက်တကန်ကိုတပွဲလောက်တွားရှုံးတာနဲ့လက်ရတော့ရှော့ရှော့ပဲဝဲပလီရောထဲထဲပြန်ဝင်လာရေးတိုင်းတို့ be ready be ready guys တွားပြီဗောတော့ပါဦး what the fuck ကိုစီဟုတ်လေဘာလို့လဲတွားပြီဗောဆိုတာနည်းနည်းလေးအဲ့လိုမျိုးတပွဲရှုံးတာနဲ့တွားပြီဗောလို့ပြောတာတပွဲရှုံးတာတွားပြီလေတွားပြီဗောမဟုတ်တော့တောက်တော့တွားပြီပြန်မလာဘူးဟေးဟေးဒါမဲ့နော်ဟိုအခုကတကယ်လို့ flash က21နဲ့နိုင်သွားတယ်လေတကန်တော့မပြုတ်သေးဘူးမလားလေတကန်က brand နဲ့ပွဲမှာတကောင်နေနိုင်နိုင်ရရှိသေးရဲ့လေဟုတ် brand ကဘာမှရှုံးလို့မရဘူး brand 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 လေတကန်ကိုလေတကန်က brand လည်းရိုက် brand လည်းရိုက်ဟောဖြစ်သွားတာအမှတ်တရရှုပ်ကုန်မှာဟာအေးဟုတ်တယ်ရှုပ်ရှုံးရအောင် brand အကုန်လုံး 3D နဲ့ရှုံးနိုင်အောင်နိုင်ရအောင်နိုင်အောင်နိုင်မရမရရဘရန်နိုင်ပါမှာအဲ့တော့ရပါတယ်အဲ့ဒါယုံကြည်လို့ရတယ်တာရဲ့သူ့အနေထိုင်နေရတော့တာရဲ့မနိုင်ရတဲ့အကြောင်းမရှိပါဘူးမင်းအေးဘီဘရန်ပြောမရဘူးလေတည်ရမလားဆက်ကြည့်ရုပ်ပြီးတော့တပွဲလောက်တည်ရမလားကျွန်တော်တို့လည်းကျွန်တော်လောက်တာလည်းမဟုတ်ဘူးကွာတည်ရမလားကျွန်တော်အေးငါလည်းငါအဲ့လိုမတွေးသေးရည်လားနေခင်းတော့ဘရန်လည်းဆက်ကြည့်ရုပ်ပြီးတပွဲလောက်သရိုးလိုက်ရင်သွားပြီလားဟုတ်အဲ့ဒါရှိတယ်ဘယ်လိုရှိလဲဆိုတော့ကွာတည်ရမလားအဲ့လိုလုံးလိုက်လို့ကွာအင်အားကြီးရဲ့အတင်းတင်းပြုတ်သွားတာမနေဘူးလေတည်ရမလားအဲ့ဒါမလားကျွန်တော်စဉ်းစားမေးချင်မင်းကျွန်တော်တွေးပြလိုက်မယ်ကျေးဇူးအမေအသင်မပေးရပါဘူး။ဟုတ်မဟုတ်ကျေးဇူးဟိုဟိုဖြစ်သွားပြီလေ။သူဘယ်သွားမယ်ဆိုတာပဲပြောရတယ်။အော်အပြင်ထွက်ပါနဲ့။အော်ယ။ဟိုမှာလင်းပြောက်သွား။ဟောမဟုတ်ဘလန့်တန်ကြီး။ဟောဘလန့်တန်ရှိတယ်။ဟောမဟုတ်ဟိုအောင်ဆင်းရင်းနေတာအကဲကွာ။ငါပြောတာကွာ။ဟမ်။ဟွာဘရန်ကွာဆက်ရုပ်ရုပ်ပြီးတော့ကွာ BG ပြုတ်ချင်လို့ကွာတဝဲတော့ပေးနိုင်အောင်ဟိုသွားပြီ။အေးဘလန့်ဘလန့်အများကြီးတော့ဘလန့်ရအောင်။ဘလန့်ကိုဖြစ်စေကွာသိလားပြောနေတာ။တမတ်လောက်ပေးလိုက်ရင်မင်းအရှုပ်သွားပြီလား။ရငါအဲ့လိုငါတို့ BG ပလေးရောတက်ခုတက်ဖို့တော့ကဖြစ်ခဲ့ရင်ဆိုတဲ့အရာအကြောင်းတရားသုံးချက်လောက်ကိုရှိနေတာဗောနော်ဗလန်အားရှိရဗောမင်းဆက်ရုံကြုံပြီအဲ့ဒါအဲ့ဒါကြတော့မဖြစ်နိုင်ဘူးဆက်ဆက်ဆက်ရုပ်တာလေအင်းဒါတော့နေရာတိုင်းမှာရှိရဆက်ရုပ်တဲ့အတင်းနေရာအေးလို့အားရရအခုအရာဖြစ်နိုင်ခဲ့ရင်ဆိုတာသုံးချက်ကပထမတစ်ချက်ကဒီပွဲမှာသာနော်ဟွာလစ်တကန်နိုင်ခဲ့ရင်အဲ့ဒါတစ်ချက်တက်နိုင်သေးတယ်မနေ့ပြန်ကြရင်လစ်တကန်ဝဘီဂျီက2သီးနဲ့နိုင်ခဲ့ရင်အဲ့မှာနောက်တစ်ချက်နောက်တစ်ခုကကြာ AB brand နေနဲ့ဒီနှစ်သင်းလုံး2သီးနဲ့နိုင်ခဲ့ရင်အားဒါရှုပ်ကုန်ပြီမဟုတ်ဘူး AB brand က AB brand ကတမတ်လောက်ပေးလိုက်ရင်ကိုရှုပ်သွားပြီလားအေးတော့ဗောအမှတ်ရသွားတဲ့တိုင်းတက်လာပြီလားသွားရောတက်ပြီအဲ့ AB brand ရောတိုင်းတို့ကရွေးချယ်ခွင့်ရှိတာဗောဘယ်သင်းကိုတို့နဲ့တူဆွဲခေါ်ပါမလဲဆိုတာနော်ရှိတာဗောလို့လို့ကိုလောက်တော့တယ်မနိုင်ပြောရင်ကျွန်တော်ချက်ပြီးလဲခေါ်သွားမှာပါဟမ်ဗီဒီယိုပဲခေါ်အောင်ဗီဒီယိုခေါ်လို့မရဘူးလေဗီဒီယိုခေါ်မှာဗီဒီယိုမှာဗီဒီယိုခေါ်မယ်လေ2D နဲ့လစ်တက်ကန်ဒီပုံစံနဲ့ဗီဒီယိုကဘယ်လိုဆော့မလဲမသိဘူးဟိုအခုသာခေါ်တယ်တွေးရတယ်ဝင်လိုက်တွေးနေရတယ်အများကြီးပဲအဲ့ဘွားလေငါတို့ဗီဂျီကမနှက်ပြန်ကြလစ်တက်ကန်2D နဲ့နိုင်အောင်ပါကျွန်တော်ပြောပုံမှန်ဆိုရင်ကွာသိလား2D နဲ့ပဲဖြတ်ပြီးတော့ကွာအော်ဘရကတက်လို့ရတယ်သူအနေထားကြီးအောက်ကောင်နေကိုလာဒစ်လေနေရအေးလို့အဲ့တော့သူတို့ကဩတမတ်တော့ပေးလိုက်မယ်ကွာဆိုရင်တော့ဒီကောင်အော်ဘရကတက်အောင်ပါဟုတ်တယ်ဟုတ်တယ်ကေပြောမှန်နေအမောကလင်းဖီလောက်ချင်လောက်မှာပေါ့တကယ်ကလင်းဖီကွာလောမအပြတ်တက်ပေါ့ဒီလိုပါတော့ရာအပြတ်တက်နိုင်သွားတယ်ဆိုရင်ဟာလိုချင်တော့စောက်ပါပေါ့ဟုတ်လေဟုတ်တယ်ဘလန်ဟုတ်တယ်အကေပြောတာအမှန်တော့မယ်တကယ်လို့လို့မသိမှာဘရန်ကတော့ရွေးချယ်တော့ဒါပေမဲ့ငါနေတော့ဟိုပြောဘလန်ပြောသလိုပါဘီဂျူပဲခေါ်ရမယ်ထင်ပါတယ်ဘာလို့ဆိုတော့ဘရန်ဟိုအင်းနေဒီသုံးနေမှာဘီဂျီဘီဂျီနဲ့ပို့ပြီးသူတို့စောက်ချင်ပါပဲအေးလွယ်လို့လားလွယ်လို့တယ်အာရောเออย้ายเนี่ยเนาะอย่างบลันไม่ป้องเนาะไม่ป้องเนาะเอ้ยๆกิย้ายเนี่ยเนาะบลันบีจีโอบีจีโอตัวเองก็ตัวไล่ได้เอ้งางาติ่มมางาติ่มมางาตําลีเนี่ยงาติ่มบีจีโอบีจีโอลวยจ้ะบลันด้วยเนาะบลันด้วยบีจีโอลวยเลยลูกပြောไล่ได้บลันဆိုပြီးงาไอ้ตําลีเนี่ยงา YouTube มาติ่มบีจีติ่มပဲกว่าแม่เออบลันไอ้กิไม่ตีนได้เนาะแม่มะเนี่ยงาชอบแล้วๆๆๆบลันบลันไปอยู่จ่างลงมาจ้ะเอ้ยบลันไปอยู่จ่างลงมาได้ลูกบลันจ้ะเราไม่เนี่ยชั่วซี้ด่าล่ะตายตะเว้ยวะมอมอဆိုပြီးရှုပ်ကုန်ပြီရှုပ်ကုန်တို့ကဘာဖုန်းဆော့ရလဲတို့ကဘယ်လိုပြောရမလဲအဲ့တို့ပြောကွာ iPhone နဲ့ပဲဆော့တာကွာ iPhone နဲ့ဆော့တာကမှကောင်းတဲ့ဖုန်းဆိုတာရှိရကွာအဲ့ကျွန်တော်တို့မလေးရှားမှာဆို MB ဟိုဘယ်လို iPhone 12 Pro မဆမဟုတ်ဘူးနော်12 Pro အဲ့လိုနဲ့ဆော့ရတာအဲ့လိုလားကောင်းတယ်လေ12 Pro 12 Pro ကအကောင်းဆုံးဝိုင်းရင်ဆော့ဖို့အကောင်းဆုံးပဲဖြစ်နေကွာ7000နဲ့တော့မဆော့ရတော့ပါအမမဟုတ် ROG မမ ROG မဟုတ်မဟုတ်နောက်ကဟာကိုမကြည့်နဲ့နောက်ကဟာ logo ပြလို့မြတ်လို့ပိတ်ထားတာတိတာနောက်ဟာလိုဂိုပြလို့ရတယ်ဒါပါတက်ထားတယ်နေဆောင်းရိုက်နေငါလို့ငါမင်း spoil ပေးနေမင်းဘလန့်ကိုတွေးတာလေတစ်ချက်ရှိသေးတယ်လားကဲဟိုဟာဒီလိုမျိုး
မနှက်ပြန်တကယ်လို့ BG သားလေးတက်ကန်ကို 2G နဲ့အပြတ်နိုင်ဝိုင်းငါထင် brand စောက်ကြည့်ရောက်လောက်တယ်ဘာလို့ဆို BG ရဲ့လက်ရည်တကယ်အဲ့လိုမျိုးကလုံးဝဒီကောင်းနေစိတ်ငြိမ်ငြိမ်ထားဆိုတဲ့လက်ရည်ကိုမြင်သွားလို့ရှိရင်တိုက် BG ကိုဆွဲတင်မှာမဟုတ်ကြည့်နေငုံမဟုတ်အဲ့ဒါကတော့ဘယ်လိုပြောရမလဲအဲ့လိုအဲ့လိုမျိုးကရှုံးစရာမရှိဘူးက brand name နဲ့အဲ့လိုမျိုးကကျင်းရွယ်ဆိုတာကျုပ်လိုက်တိကိုတိတယ်ကောလုံးhello hello ကောင်းနေနေနေကျင်းလာပြီကျင်းလာပြီကျင်းလာပြီမိကျက်မိကျက်ရဘတ်တင်ဝါကောင်းနေဆက်ကျင်းရောရဘတ်တင်ချာတော့ဘာကျက်တဲ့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 ဟာရဲ့ဒါဝေးဆွေးနွေးတဲ့တပတ်တစ်ခုရှိရကွာ every brand ကဒါ main tin flat ကိုတတ်မှတ်ပေးလိုက်ရင်ဘယ်လိုလုပ်မလဲအဲ့ဒါ tin flat တက်ပြီလေအဲ့ဒါပြောပါလေလေတန်ကောင်တတ်မှတ်ပေးလိုက်ရင်ဘယ်လိုလုပ်မလဲလေတန်ကတက်တာပေါ့ဟုတ်ဟုတ်လေတန်ကမတက်ဘူးလေတန်ကငါ BG နဲ့ tie break ဟုတ်ရောက်တယ်ဟာအေးရောက်တယ် tie break တော့လေနှစ်သိန်းမတက်ပါလေမတိတော့ကွာရှုပ်နေရောညမင်းပြောတာသုံးသက်မှာသိမတတ်ပါမတိတော့ဟူကွာကြီးကများတယ်အဲ့ဒါကြီးတော့တိုင်းဘရိတ်ကဖတ်ပြီးသွားတယ်တိုင်းဘရိတ်ကသုံးသိန်းသုံးသိန်းညီမပဲဆောက်လို့ရမှာမဟုတ်ရင်ဆောက်မရတာဘရိတ်ကအတူတူနဲ့ဆိုလို့ရှိရင်တော့ဘာမှမကိုတောက်အောင်ငါတို့မင်းဒီဂရုကအတွက်ရအောင်ဂရုတော့သွားကြတယ်အဲ့ဒါကြီးသူများမင်းစီးယူဇွန်းတယ်နတူးစီတူးစီနဲ့တက်လာနောက်တစ်ဂရုပြန်လေးတယ်ဟမ်ဟိုပါဒါအိုဟိုင်းယိုဘရာသာနဲ့ဂီဗန်တို့ဂရုအဲ့ဂရုကလည်းတွားရလားနိုင်ရှုံးဟုတ်ပါဆုံးပြပါရှုံးတော့ကောင်ထွက်ပြီအဲ့ဒါဒီနေ့ပေါ့ဟုတ်တယ်မနေ့ပြနောက်ပွဲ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 ရဒီပွဲပြင် the wine of brother နဲ့ give in တို့နေရလဲဟုတ်တယ်ရှုံးဝင်ထွက်ရမှာတကောင်နေ့နေ့အဲ့ဒီနှစ်ခုဒီ core group ရဲ့အဲ့ group ရဲ့ရင်ခေါ်တာဆုံးပဲအင်းဟုတ်တယ်နော်ဒီနေ့ day 3ပဲရှိသေးတယ်မသိတော့ဘူးကွာဟုတ်တယ်လို့အဲ့မှာ Justin လည်းပြောတယ်လေမသိတော့ဘူးဗျာတဲ့ရှုပ်ကုန်ပြီဟောမတ်ဒီဘက်ကလည်းယူကုန်ပြီအကုန်လုံး3နဲ့နိုင်မရမှာဘလန်မနေ့ကပြောသူလို့အကုန်လုံးသူးစည်းနဲ့ပဲပြတ်နိုင်မှာရဟုတ်အခုရှိတာဖလစ်ပင်းနေတာစောင်းဝမျိုးချင်းစိတ်နဲ့ပြင်းထန်တာနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါတော့တည်အဲ့ဒါကျွန်တော် tin flat ကိုပေးလိုက်မှငါကြောက်တာအဲ့ဒါ hades ပါတဲ့တော့အဲ့ hades ဆွဲကော hades ဆွဲကော plastic ကောက်တက်သွားလိမ့်မယ်သွားရောဟုတ်တယ်ရှော့အဲ့ဒါဖြစ်နေချင်အရှိဆုံးပဲအဲ့ကြောင့်ငါမင်းဟိုအရောင်မပြောဘူးမင်း tin flat ကိုပေးလိုက်နိုင်တယ်လို့အဲ့ဒါစဉ်းစားနေဘာလို့ဒါမှမဟုတ်စင်မောဟုတ်ရှိရဲ့ Justin ကသိလားသူပေးလိုက်ရင်ပေးလိုက်မှသားသိတာလူရဝိုင်းပြောမှာပေါ့အဲ့ဒါကိုခံနိုင်မှပဲဒီကောင်လေးပေးမှာပေါ့ဒါပေမဲ့ဒီကောင်လေးပေးမှာပဲမတိမတိမသာပေးမှာဝေါ်လို့အာမင်းကလောပတေးပါရင်မတစ်ချက်လောက်လောက်လိုက် retreat ကွာအဲ့ဒါကျပ်ပတ်လို့ရတယ်ဇစင်တို့ဇစင်တို့လုံးနေကြအကွက်လေးပေါ်လာပါပြီအားလုံးဟာလောပတေးမှာတဲ့မတိမသာလေးတဲ့အဲ့ဒါပေါ်လာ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 ပြီဇစင်ဝါလို့ရိုင်းပါတော့အဲ့တော့ကျတော့ကြောက်ဘူးကွာလောပတေးမှာ retreat လေးကိုမနိုင်နိုင်နေတယ်ဇစင်ရိုင်းနေကွာဒီကောဆော့ခဲ့ဘူးနေတူတယ်အဲ့လိုကြီးဆော့ခဲ့ဘူးလေဟေးဟေးဟေးတူတူတူတယ်တူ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 ကဲကဲကဲ drop it justin ya thi la chain ya ya okay okay let's go